coronavirus ကဗေ ha, းဟာအမ um ေရ e, si ိကန်ပ e, si ြည်တေ o, ာ်စုတမ်မရာဒေ o, e lo, ါ <la> ်နယ်ထရန့ ma, ်ရဲ့အနည် ni, းဆု e, ံးသူတ e ွေစီကိုလည်းဇူလိုင်လ3ရက်နေ့မှာရောက်ရှိခဲ့ပါပြီ။ထရန့်ရဲ့ရွေးကောက်ပွဲမဲဆွယ်စည်းရုံးရေးအရာရှိသူဖြစ်တယ်လို့သူ့အငယ်ဆုံးသားရဲ့ချက်သူဖြစ်သူကင်မာလီ G5 ဟာ covid-19 ကိုဆက်ခណ្းရတာကိုတွစ်ရှိနေရတယ်လို့သိရပါတယ်။ဒေါ်နယ်ထရန့်ကမော်ရက်မိုးမှာအမေရိကန်လွတ်လပ်ရေးနေ့အတွက်ဇူလိုင်လ4ရက်နေ့မှာမိန့်ခွန်းပြောနေစီမှာပဲ กีฟไฟน์มาโคโรนาไวรัสกู้เสกခံရတယ်လို့တွေ့ကြရတာပါဒါပေမဲ့သူချစ်သူดอนเนททรันท์จูเนียร์씨มาတော့โอกู้เสกခံထားရချင်းရှိဘူးလို့သိရပါတယ်ခင်ဗျ